အားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ချစ်ဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ Adobe After Effects မှာကျွန်တော်တို့ဒီလိုမျိုး progress bar လေးတွေဘယ်လိုမျိုးဖန်တီးမလဲဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်ဒီ progress bar တစ်ခုကိုကျွန်တော်တို့အလွယ်နည်းနဲ့ပေါ့နော်ဘယ်လိုမျိုးဖန်တီးလို့ရနိုင်လဲဆိုတဲ့သင်ခန်းစာအကြောင်းအရာကိုကျွန်တော်တို့မစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ဖြစ်တဲ့ MITDC official YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်ကျွန်တော်တို့ရဲ့ YouTube channel ကို subscribe အရင်လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာကဲဒါဆိုရင်တော့အခုကျွန်တော်ရဲ့သင်ခန်းစာကိုစတင်လို့ရပြီဖြစ်ပါတယ်ကျွန်တော်တို့က Adobe After Effects သင်ခန်းစာဖြစ်တဲ့အတွက် Adobe After Effects ကို double click နှိပ်ပြီးတော့ဖွင့်လို့ရသလိုselect မှတ်ပြီးတော့ keyboard ပေါ်အားဆိုရင် enter ခေါက်လိုက်လို့လည်းရပါတယ်ခါတလေကျွန်တော်တို့ဒီလိုမျိုးAdobe After Effects ကိုဖွင့်တဲ့အခါမှာကြာတတ်တယ်ပေါ့နော်ကျွန်တော်အဲ့လိုဆိုရင်ဖွင့်တဲ့အထိကိုကျွန်တော်ဆောင်ပေးလိုက်မယ်နော် Adobe After Effects ကိုရောက်တော့တဲ့အခါမှာဒီ color ဆိုတဲ့ project ကိုယူလိုက်မယ်နော်အဲ့နေရာမှာကျွန်တော်ဒီဘက်မှာဆိုရင်ဒါ count number လေးတွေလုပ်ထားတယ်ပေါ့နော်count number လေးတွေလုပ်ထားတယ်အဲ့ဒီ count number လုပ်ထားတဲ့ဟာကိုကျွန်တော်ကသုံးမှာမဟုတ်ဘူးကျွန်တော်က project ဒီ composition အသစ်တစ်ခုယူမယ်ဆိုရင် composition ကိုတော့ new composition ပေါ့နော် composition ကဘာကြောင့်ယူရလဲဆိုတော့ Adobe After Effects မှာအလုပ်အသစ်တစ်ခုလုပ်မယ်ဆိုရင် composition ယူပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ composition ယူဖို့အတွက် keyboard ပေါ်က control n ကိုနှိပ်လိုက်ပါနော် control n နဲ့နှိပ်လိုက်ပြီးတော့ကျွန်တော်ကဒီနေရာမှာ progress bar ဆိုပြီးတော့နာမည်ပေးလိုက်ပါမယ် PROGRESS progress bar progress bar ဆိုပြီးတော့နာမည်ပေးလိုက်ပါမယ်ဒီနေရာမှာ second ကိုကျွန်တော်က10 second ပေါ့နော်10 second ပဲပေးပါမယ်10 second ပေးပြီးတော့ okay နှိပ်လိုက်ပါမယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီ composition တစ်ခုရလာပြီပေါ့နော် composition တစ်ခုရလာပြီဆိုတော့ကျွန်တော်ကဒီနေရာမှာ title action grip ကို title action and shift ကိုအမှန်ရှင်းလိုက်မယ်နော်အမှန်ရှင်းပြီးတော့ကျွန်တော်ကအဲ့နေရာမှာဒီပန်းတူးကိုယူမယ်ပေါ့နော်ပန်းတူးကိုယူလိုက်မယ်ပန်းတူးကိုယူပြီးတော့ကျွန်တော်ကဒီကနေပြီးတော့ click ချက်ရှာလိုက်တယ် click ချက်ရှာလိုက်ရင်မှာကျွန်တော်ဒီညမှာ keyboard ပေါ်နော်ကိုဘလို့ပဲတော့ keyboard ပေါ် shift key လို့နှိပ်ပြီးတော့ click ချက်ရှာလိုက်ပါကျွန်တော်ကဒီအတဲကိုကျွန်တော်မလုပ်ဘူးဘေးကိုပဲရှာလိုက်တယ်ပဲထောင်းဒါပေမဲ့သူကတန်းတယ်ပေါ့နော်အဲ့ဒါဘာကြောင့်လဲဆိုတော့ shift key လေးကိုဖိထားတဲ့အတွက်ကျွန်တော်တို့ကတန်းတယ်ပေါ့နော်ဒီကောင်နဲ့တန်းတယ်ကိုသူကရလာတာဖြစ်ပါတယ်ကိုဘလို့ပဲတော့ပေါ့နော်ကျွန်တော်အတန်းလိုက်လို့ရှင်နေဆိုရင်တော့ကျွန်တော်က shift key လေးကိုနှိပ်ထားပေးရမှာပေါ့နော်ဒီမဲ့ shift key လေးကိုနှိပ်ထားပြီးတော့ကျွန်တော် design လေးတွေဆွဲလို့ရတယ်ကျွန်တော်ဒီဘက်ကိုပြင်လာမယ်ဆိုရင်လည်းဒီမှာ shift key လေးကိုနှိပ်အဲ့လိုပုံစံမျိုးတွေအမြင့်မြတ်လုပ်ပြလို့ရပါတယ်ကဲဒါဆိုရင်တော့ကျွန်တော်တို့ဒီ Adobe After Effects မှာနောက်ပြန်ဆုံးမယ်ဆိုရင်တော့ Control Z နဲ့ဆုပ်ပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်ဒီအနေထားကိုကျွန်တော်အသုံးပြုမယ်ဆိုရပါတော့နော်ကဲအဲ့နေရာမှာ stroke ကဘယ်လောက်လဲstroke ကိုကျွန်တော်ဘာရောင်ထားမလဲကျွန်တော်အနီရောင်ထားခြင်းလဲဆိုရင်အနီရောင်လေးပေးလိုက်မယ် stroke ကို50လောက်ထားမယ်ပေါ့နော်stroke ကို50လောက်ထားမယ်ပြီးရင်ဒီ button ကိုကျွန်တော်တို့ကတူအောင်လုပ်မယ်ပေါ့နော်တူအောင်လုပ်မယ်ဆိုရင်ဘယ်လိုလုပ်လို့ရလဲ keyboard ပေါ်က shift key လေးကိုနှိပ်ပြီးတော့နှိပ်ပြီးတော့လေကျွန်တော်အသုံးပြုလို့ရတယ်နော်ကဲဒီတိုင်းပဲကိုလိုချင်သလိုကျွန်တော်ဖန်တီးလို့ရတယ်ဒီအနေထားလေးကိုကျွန်တော်ယူမယ်ပေါ့နော်ကဲဒါဆိုရင်ကိုလိုတဲ့အနေထားလေးရလာပြီဆိုရင်ကျွန်တော်ကနောက်ထပ် shift တစ်ခုကိုဖန်တီးရမှာပေါ့နော် shift တစ်ခုကိုဖန်တီးဖို့အတွက်ဒီ shift ကို select မှတ်ထားလို့မရဘူးကျွန်တော်နေရာလွတ်တဲ့နေရာမှာ click ချက်ရှာပြီးတော့ကျွန်တော်ပန်းဒီဘာနဲ့ယူလို့ရလဲဆိုတော့ဒီ rectangle နဲ့နေပြီးတော့ကျွန်တော်အလုပ်လုပ်ပေးမယ်เนาะဒီတစ်ခါကျ rectangle နဲ့ကျွန်တော်ဆွဲလိုက်တယ်ဆွဲလိုက်ပါကျွန်တော် stroke ကိုဒီတစ်ခါကျတော့ဘယ်လောက်ပေးမလဲဆိုတော့ဒီကျွန်တော်အပြာရောင်လေးပဲပေးမှာပေါ့နော်အပြာရောင်ပေးမယ်အပြာရောင်ပေးပြီးတော့ဒီ stroke ကအပြာရောင်ဖြစ်နေဆိုရင်အဲ့ဒီ stroke ကိုကျွန်တော်က5လောက်ထားလိုက်เนาะ5လောက်ထားလိုက်တော့ဒီလိုပုံစံမျိုးဖြစ်လာမယ်အဲ့ခါကျရင်ကျွန်တော်တို့အကြီးသေးလုပ်ချင်တယ်ဆိုရင်လုပ်ပေးလို့ရတယ်เนาะဒီလိုပုံစံမျိုးလဲကဲဒါဆိုရင်တော့အခုဒီကောင်လေးက stroke က5ပေါ့နော် stroke နေတာရနေပြီအဲ့နေရာမှာ face ကအနီရောင်လေးပေါ်နေကျွန်တော် face မယူတော့အဲ့နေရာမှာကျွန်တော်ကဒီနေရာမှာ face ကိုဘာလုပ်ပေးဖို့လိုလဲဆိုတော့ကျွန်တော်ဒီဘက်ကိုလာမယ်face ကို none လုပ်ပေးဖို့လိုတယ်အဲ့ကမှသူကပျောက်တော့မှာပေါ့နော်အဲ့လို့ဆိုရင်သူ့ကိုကျွန်တော်ကလိုချင်တဲ့နေထားမယ်ပြီးတော့ဒီ stroke ကိုဘယ်လောက်ထားမလဲဆိုတော့20လောက်ထားလိုက်နော်20လောက်ဆိုရင်ဒီအများတော့မယ်နော်များတော့မယ်ဆိုတော့10လောက်ထားမယ်10လောက်ပေါ့နော်ကဲဒါဆိုရင်တော့ stroke ကလည်း okay တော့ကျွန်တော်လိုချင်တဲ့ stroke ပုံစံမျိုးလေးရလေးရတော့ကိုလိုသလိုဒီ keyboard ပေါ်မှာဆိုရင်တော့ left arrow right arrow down arrow နဲ့ဒါ Photoshop တန်နဲ့တူပါတယ်เนาะကျွန်တော်ဒီတိုင်းဆွဲပြီးတော့အလုပ်လုပ်ပေးလို့ရပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒီ
ဒီနေရာမှာ shift တစ်ခုရှိမယ်ဒီအပေါ် shift တစ်ခုရှိမယ်ပေါ့နော်ပြီးရင်အောက်ကဒီ shift ကိုကျွန်တော်ကအလုပ်လုပ်မယ်ဆိုတော့သူ့ကိုဒီအောက်ကိုနေပြီးတော့ဖွင့်ချလိုက်တာပေါ့နော်ဒီအောက်ကိုဖွင့်ချပြီးမှတခါကျွန်တော်ဒီဘက်မှာလာမယ်လာပြီးတော့အဲ့နေရာမှာ train pass ကိုရွေးမယ်ပေါ့နော်train pass ကိုရွေးပြီးတဲ့နောက်ပိုင်းမှာသူ့ကိုတခါပြန်ပြီးတော့ဖွင့်ပေးမယ်ပေါ့နော်အဲ့နေရာမှာn ဆိုတာရှိတယ်အဲ့နေရာမှာကြာတော့ကျွန်တော်ကဒီ10 second မှာ5 second မှာ n လုပ်မယ်ပေါ့နော်05ဒါဆိုရင်5 second လို့ခေါ်တယ်00ဒါ frame ဒါဆိုရင်5 second ကွက်တီကိုတော်မယ်ပေါ့နော်ကွက်တီကိုတော်တဲ့အခါမှာဒီ n မှာ100ထားလိုက်မယ်နော်ပြီးရင်ကျွန်တော်အစားကိုပြင်လာမယ်အစားကကြတော့ဘယ်လောက်မှလာမလဲဆိုတော့ကျွန်တော်က0010 frame မှာလာမယ်0010 frame ကိုလာမယ်လာပြီးတော့အဲ့နေရာမှာကျွန်တော်က0ရိုက်ထည့်လိုက်မယ်0ရိုက်ထည့်လိုက်လို့ရှိရင်ဒီကောင်လေးကပျောက်သွားတယ်ပြီးတော့ကျွန်တော် keyboard ပေါ် space bar ကိုနှိပ်လိုက်တဲ့အခါမှာဒီလိုမျိုး progress bar လေးကတော့နေတာကိုမြင်ရမှာဖြစ်ပါတယ်။ကဲဒါဆိုရင်တော့အခုလိုမျိုးအနေအထားလေးတွေကျွန်တော်ဖန်တီးလိုက်တာဖြစ်ပါတယ်။ပထမ layer ဒီအပေါ်က layer ကိုကျွန်တော်မျက်လုံးလေးမှိတ်လိုက်ပါမယ်။ဒီလိုမျိုးပေါ့နော် progress bar လေးတစ်ခုကတော့နေတာကိုကျွန်တော်တွေ့မြင်ရမှာဖြစ်ပါတယ်။ဒီလိုမျိုး design motion graphic design တစ်ခုဆွဲဖို့အတွက်ကြတော့ဒီ Photoshop ဘုဒ္ဓအနေချင်းရှိဖို့လိုပါတယ်။ကျွန်တော်တို့ဒီ YouTube ကိုဝင်ကြည့်လိုက်တဲ့အခါမှာဒီပေါ့နော် YouTube ထဲမှာဆိုရင်ပါတယ်ရှိလဲဆိုတော့အခုနက progress bar တွေ PROGRESS progress bar green screen ပေါ့နော်progress bar green screen ဆိုတာရှိတယ်ဒါမျိုးလေးတွေပေါ့နော်ဒါမျိုးလေးတွေကိုကျွန်တော်တို့ဖန်တီးလို့ရတယ်လက်ဆုပ်လိုက်မယ်နော်ဒီမှာပေါ့ဒါမျိုးလေးတွေပေါ့နော်ဒါဒီလိုမျိုး progress bar လေးတွေကိုဖန်တီးတဲ့နည်းလမ်းလေးတွေကိုကျွန်တော်ဒီသင်ခန်းစာထဲမှာပြောပြနေတာဖြစ်ပါတယ်ကဲတော့ဆိုရင်ဘယ်နေရာတွေမှာအသုံးပြုလဲဆိုတော့သုံးလို့ရတဲ့နေရာတွေကကျတော့တော်တော်များပါတယ်ဒီလိုမျိုးအသုံးပြုလို့ရတဲ့နေရာတွေကဒီနိုင်ရကြကတော်တော်များများမှာဒီလိုမျိုး progress bar တွေကိုတုံးထားတာကိုတွေ့မြင်ရမှာဖြစ်ပါတယ်เนาะဗီဒီယိုဘူတူရာအနေချင်းလေးရှိတဲ့ဆိုရင်တော့ပို့ပြီးတော့နားလည်လွယ်မှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့လုပ်ငန်းကိုပြန်ပြီးတော့စတင်မှာပေါ့နော်ကဲဒါဆိုရင်တချို့ဒီမှာပေါ့နော်ဒီအစင်တီကိုတော့သူကသွားပြီးသွားရင်ကဲဒါမှန်ကျွန်တော်တို့ဒီနေရာမှာကြည့်လိုက်တဲ့အခါမှာရှာဖြစ်နေတယ်အဲ့ဒါကိုကျွန်တော်တို့က motion လေးဖွင့်လိုက်တဲ့အခါမှာကြတော့ဝါသွားတယ်เนาะဒီလိုပုံစံမျိုးဒီမှာကြည့်လိုက် motion ပိတ်လိုက်တာနဲ့ဒီမှာရှာဖြစ်နေတယ်အဲ့ဒါကို motion လေးထည့်လိုက်တော့ဘလာသွားတာပေါ့နော်အဲ့လိုမျိုးဒါကြတော့တဘာဝဆန်ဆန်ပြုလုပ်ဖို့အတွက် Adobe After Effects မှာအရန်ကိုကောင်းပါတယ်အရန်ကိုလမ်းတာပေါ့နော်ကလေးလေးတစ်ချက်ချအောင်ပြင် motion blur လေးဖြစ်သွားတယ်ကလေးလေးတစ်ချက်ဖြုတ်လိုက်ရင်ပြင် motion blur လေးကပွန်းလာတယ်ပေါ့နော်ကဲဒါဆိုရင်တော့ဒီလောက်ထိတော့နားလည်မယ်လို့ထင်ပါတယ်နောက်ထပ်တစ်ဆင့်ကဘေးဟာကိုရှင်းပြမလဲဆိုတော့ဒီလိုမျိုးကဏ္ဍလေးတွေ number တွေပေါ့နော် number တွေရွေးလျားနေတာဘယ်လိုလုပ်လဲပေါ့ကဲဒါဆိုရင်တော့ကျွန်တော်အတူဆက်ပြီးတော့လေ့လာအောင်နော်ကဲဒါဆိုရင်ကဏ္ဍလေးတွေရေးဖို့အတွက်ကျွန်တော်ကဒီနေရာမှာကလစ်တစ်ရှာလိုက်တယ်ကလစ်ရှာလိုက်ပြီးတော့ဒီနေရာမှာ200လောက်ထားလိုက်တယ်200ဆိုရင်များတယ်ပေါ့နော်150လောက်ထားမယ်ပြီးတော့ enter ခောက်လိုက်တယ်နော်အဲ့လိုဆိုရင်ဒီအောက်မှာဘာပေါ်မလဲဆိုတော့ empty text လို့ပဲပေါ်မယ်အဲ့ဒီ empty text မှာကျွန်တော်က keyboard ပေါ် shift ရဲ့ space bar ရဲ့ကိုပုတ်လိုက်တယ်ဒါဆိုရင်ဒီနေရာမှာအဖက်တစ်ခုရေးမယ် slider control ဆိုတဲ့ effect လေးတစ်ပဲဖြစ်ပါတယ် slider control effect နဲ့နေပြီးတော့ကျွန်တော်ဘယ်လိုမျိုးဖန်တီးမလဲဆိုတော့ဒီအောက်ကိုဒီကနေပြီးတော့ effect ကိုဖွင့်ချမယ် slider control ကိုဖွင့်ချမယ် text ကိုဖွင့်လိုက်မယ်ကဲအဲ့နေရာမှာကျွန်တော်တို့ကအစားကိုလာမယ်ပေါ့နော်အစားကိုလာတဲ့အခါမှာကျွန်တော်တို့ဒီ source text ဆိုတဲ့ဟာလေးကို order ရဲ့ကလစ်ချက်ရဲ့ရှာလိုက်မယ်နော် order ရဲ့ကလစ်ချက်ရဲ့ရှာပြီးတော့ကျွန်တော်အဲ့နေရာမှာကျွန်တော်ကဒီ slider control မှာလာထည့်မှာပေါ့နော် slider control မှာလာထည့်တော့ဒီဘက်မှာမိတ်တုံလေးပေါ်နေတယ်အဲ့နေရာမှာကျွန်တော်က shift ရဲ့0ရဲ့ကိုနှိပ်လိုက်တော့ဒီဘက်မှာဘယ်ရလာမလဲဆိုတော့ဒီပေါ့နော်ခွင့်ပိတ်လေးတစ်ခုဖြစ်သွားတယ်ပြီးရင်အရှိကိုလာမယ်အရှိကိုလာပြီးတော့အဲ့နေရာမှာ math.round ဆိုပြီးတော့ရိုက်ထည့်ပေးရမယ် math အဲ့နေရာမှာ math.round round ပြီးရင်ဘာလာမလဲဆိုတော့အခုဒီလိုမျိုးပေါ့နော်ခွန်းစားပေါ့နော်ခွန်းစားလာမယ်ခွန်းစားကို shift ရဲ့9ရဲ့နဲ့နှိပ်ထည့်လိုက်မယ်ကဲဒါဆိုရင်တော့ကျွန်တော်တို့ကယာယီဖြစ်ပါတယ်ကဲဒါဆိုရင်ဒီနေရာမှာ number ပေါ်ပြီလားဆိုတော့ number မပေါ်သေးဘူးကျွန်တော်ဒီ progress bar တော့သွားနေပြီဒါပေမဲ့ number ကမပေါ်သေးဘူးအဲ့ဒါဘာလို့လဲဆိုတော့ဒီနေရာမှာ error တစ်ခုတက်တယ်အဲ့ဒီ error ကဘာ error လဲဆိုတော့ဒီနေရာလေးကိုထောက်ကြည့်လိုက်တဲ့အခါမှာဒီမှာအနီရောင်လေးနဲ့ပြထားတယ်ဒီမှာ error 1ဆိုပြီးတော့ဗောနော်ကဲဒါဆိုရင်တော့အခု
ကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီ area ကိုဘယ်လိုဖြောင်းမလဲဆိုတော့ဒီမှာသူပြထားတယ်နော် area တစ်ခုလေးဒီမှာတွေ့နေရမယ်နော်အဲ့မှာ area တက်နေတယ်ဆိုတဲ့ဟာလေးပေါ့နော်အဲ့မှာ math month ဆိုတဲ့ဟာလေးကိုကျွန်တော်က m ကိုအသေးနဲ့ရေးထားအဲ့ခါကျတော့သူကအလုပ်ကောင်းကောင်းမလုပ်ဘာကြောင့်လဲဆိုတော့ဒီ Adobe After Effects မှာအကြီးအသေးကအစသူကအလုပ်ကောက်လုပ်ပေးတာပေါ့နော်အဲ့လိုမျိုးဆိုရင်ကျွန်တော်ကနေပြီးတော့အကြီးရိုက်ရမယ့်နေရာမှာအသေးရိုက်ထားမိတယ်ပေါ့နော်အဲ့လိုဆိုရင်သူ့ကိုဖြတ်မယ်ဖြတ်ပြီးတော့ m ဆိုတော့နှိပ်ထည့်လိုက်တယ်နော် m ဆိုပြီးတော့ရိုက်လိုက်တယ်ပေါ့နော်ပြီးရင်တော့ကျွန်တော်ကနေပြီးတော့လွတ်တဲ့နေရာမှာ click ချက်ထောက်မယ်ကဲဒါဆိုရင်ဒီအပေါ်ကိုကြည့်လိုက်သူဒီနာက error လေးကလည်းပျောက်သွားတယ်ဒီဘက်မှာလည်း0တလုံးတက်လာတယ်ကဲဒါဆိုရင်အဲ့0လေးကကျွန်တော်တို့အတွက်အလုပ်လုပ်ပေးဖို့အတွက်အစပေါ့နော်အဲ့လိုဆိုရင်သူ့ကိုဟောဒီ shift ကို u လို့နှိပ်လိုက်မယ် u ဆိုတော့အဲ့နေရာမှာဒီဘက်ကိုလာမယ်နော်သူနဲ့ quality ဖြစ်အောင်ပေါ့နော်ဒီကောင်ဒီဘက်ကို quality ဖြစ်အောင်လုပ်မယ်ဆိုရင်ဒီ forward go to next keyframe ကိုနှိပ်နော်အနောက်ဘက်ကဒီ keyframe မှာဒီ time indicator ကရောက်စေရှင်တယ်ပေါ့နော်ဒီကောင်နဲ့ quality ရောက်စေရှင်တယ်ဆိုရင်ဒီဘက်မှာgo to previous keyframe ဆိုတဲ့ခလုံးလေးကိုနှိပ်နော်အဲ့လိုမျိုးနှိပ်လို့ရတယ်ကဲအဲ့နေရာမှာကျွန်တော်ကဒီ slider ကို keyframe ဖွင့်တယ် keyframe ဖွင့်ပြီးတော့ကျွန်တော်ကဒီဘက်ကိုလာမှာနော်ဒီဘက်ကိုဒါအစားကိုယူတယ်ပြီးရင်ဒီဘက်ကိုလာမယ်ဆိုတော့ဒီကောင်လေးကိုတစ်ချက်နှိပ်နော်နည်းနည်းတော့ရှုံမယ်နော်ဘာကြောင့်ဆိုတော့ကျွန်တော်တို့အခြေခံသင်ခန်းစာတွေကိုမလေးလာထားဘူးဆိုရင်တော့ဒီသင်ခန်းစာတွေကကျွန်တော်တို့ကအခြေခံအတွက်မဟုတ်ဘူးနော်ကျွန်တော်တို့ဒီanimation ဘိုင်းကိုကျွန်တော်တော့နေတာဖြစ်တဲ့အတွက်ပေါ့နော်နည်းနည်းတော့ကတိကအောင်လေးဖြစ်တဲ့အတွက်အခုမှစပြီးတော့လေ့လာမယ်ဆိုရင်တော့ no ပါကျွန်တော်အရင်သင်ခန်းစာတွေကိုလေ့လာကြည့်လိုက်ပေါ့နော်ဒီဘက်မှာဆိုရင်အရင်သင်ခန်းစာတွေတင်ထားပေးတဲ့ channel တွေရှိပါတယ်ကျွန်တော်မှကြတော့ဒီ MITDC ကွန်ပျူတာသင်တန်းထစ်မှာဆိုရင် YouTube ဒီ YouTube မှာ playlist တွေကိုဝင်ကြည့်လိုက်တဲ့အခါမှာဘာသာရဲ့ဘောင်းဆောင်ဒါကဗီဒီယိုတစ်ခုချင်းမဟုတ်ဘူးเนาะတဘာသာချင်းစီကိုကျွန်တော်တောထားတာဖြစ်ပါတယ် Photoshop CC 2015ဆိုရင်2015 Premiere CC 2019ပေါ့နော် Premiere CC Premiere CS Adobe PageMaker Adobe InDesign Adobe Photoshop Microsoft Word 2019 Microsoft Word 2016 Microsoft Word 2010 Microsoft Word 2019ဆိုပြီးတော့အတီးတီးသင်ခန်းစာပေါင်းစုံကိုကျွန်တော်တို့ဖန်တီးထားတယ် create လုပ်ထားတယ်ပေါ့နော် tutorial အဲ့ဒီကြောင့်မလို့ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်เนาะဒီလိုမျိုးအနီရောင် button လေးကို subscribe လေးနှိပ်ခဲ့ပေးပါเนาะလူကြီးမင်းတို့အတွက်အချိန်မကုန်ပါဘူးเนาะကဲဒါဆိုရင်ဒီဘက်က notification bell လေးကိုလည်း on ပေးခဲ့ပါเนาะကဲဒီလိုမျိုးလေးလုပ်ပေးခဲ့ပါเนาะကျေးဇူးတင်ပါတယ်ကဲဒါဆိုရင်ဒီမျိုး number လေးတွေရွေးလျားနေအောင်ကျွန်တော်ဖန်တီးနေတာဖြစ်ပါတယ်เนาะအဲ့လိုမျိုးရွေးလျားဖို့အတွက်ကျွန်တော်တို့ဒီဘက်ကိုလာခြင်းနဲ့ဆိုရင်တော့ဒီနေရာမှာဒီနေရာမှာဒီ keypin လေးနေလိုက်အဲ့လိုဆိုရင်ဒီဘက်ကိုရောက်လာမယ်အဲ့နေရာမှာကျွန်တော်ဒီ slider ဆိုတဲ့နေရာမှာ100% ရိုက်ထည့်လိုက်တယ်ပြီးပြီဒါပဲပလေးကြည့်လိုက်နော်ဒါဆိုရင်ဒီ progress bar ကဒီကိုရောက်တာနဲ့သူက100% automatic ပြည့်သွားတယ်ကဲဒါဆိုရင်တော့ဒါကတော့ကျွန်တော်တို့ဒီလိုမျိုး YouTube မှာလုပ်ပြီးတော့တင်ပေးနေတဲ့ပုံစံမျိုးလေးတွေပေါ့နော်ဒီလိုပုံစံမျိုးလေးတွေကိုဘယ်လိုမျိုးဖန်တီးလဲ progress bar တဲ့တစ်ခုကို Adobe After Effects မှာဘယ်လိုမျိုးဖန်တီးလဲဆိုတဲ့သင်ခန်းစာအကြောင်းအရာပဲဖြစ်ပါတယ်ခင်ဗျာကျောင်းသူကျောင်းသားတွေအနေနဲ့ဒီသင်ခန်းစာကိုကြိုက်နှင်းသက်လိမ့်မယ်လို့ယူဆပါတယ်ဒီဗီဒီယိုသင်ခန်းစာဖိုင်လေးတွေကိုလေ့လာနေတဲ့အခါမှာပေါ့နော်ကျွန်တော်တို့ရဲ့ဒီ Adobe After Effects သင်ခန်းစာတွေကိုလေ့လာနေတဲ့အချိန်မှာကျောင်းသူကျောင်းသားတွေအနေနဲ့ပေါ့နော်Adobe After Effects သင်ခန်းစာတွေဟာကျွန်တော်တို့ရဲ့သင်ခန်းစာတွေဟာအကျိုးတစုံတစ်ခုရှိတယ်လို့ထင်တယ်ဆိုရင်တော့တခြားသောသင်ငယ်ချင်းတွေအတွက် like and share လေးဖြင့်အားပေးပါလို့တောင်းဆိုပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်နော်အားလုံး bye bye ပါအားလုံး good luck